တခါကစီးကားလာတဲ့မြန်မာရိုးရာလက်ဖက်ရည်ဆိုင်လေးတစ်ခုမှာအဖိုးအဖွာမောင်လေးမမနဲ့ကလေးလေးတို့မိသားစု9ယောက်ဆုံမိကြပါတယ်အဖိုးကတော့သူ့ရဲ့မျက်မှန်ကိုနဖူးပေါ်တင်ထားရင်ပျောက်နေတယ်ဆိုပြီးတဆိုင်လုံးပတ်ရှာနေတာပါအဖွာကတော့အဖိုးကိုကြည့်ပြီးဟာဟာဟာအိုကြီးအိုမဖြစ်မှတော့မေ့တက်လိုက်တာဆိုပြီးတဟားဟားရည်နေပါတယ်အဲ့ဒီအချိန်မှာမောင်လေးကအဖိုးရဲ့မျက်မှန်ကိုခိုးယူပြီးသူ့ရဲ့မျက်လုံးပြူးပြူးကြီးတွေနဲ့ဟာတလုတ်ပြနေတယ်လို့မမကလည်းသူ့မရဲ့ပါဖောင်းဖောင်းလေးတွေနဲ့အားပေးကူညီနေပါတယ်ရုတ်တရက်ကလီလီကစပွဲပေါ်ကမူဟင်းကားပကံကိုဆွဲယူလိုက်တဲ့အခါအားလုံးကဝိုင်းတားကြပြီမဲ့နောက်ကျသွားပါပြီကလီလီရဲ့မျက်နှာတစ်ဖြင်လုံးဟင်းရည်တွေပေချန်သွားပြီးသူ့ရဲ့ဦးဝဲဆိုတဲ့အတန်အစားရေမောတန်တွေကတဆိုင်လုံးပြေးသွားပါတယ်အဖိုးကလည်းသူ့မျက်မှန်ကိုနဖူးပေါ်မှာပြန်တွေ့သွားတဲ့အခါရှက်ကိုးရှက်ကန်းနဲ့ရေလိုက်ရပါတယ်ဒီလိုနဲ့ဒီမိသားစု9ယောက်ရဲ့လက်ဖက်ရည်ဆိုင်အလွဲလေးကအားလုံးအတွက်မမိနိုင်စရာပျော်ရွှင်စရာနိလီတနိဖြစ်သွားပါတော့တယ်တယောက်နဲ့တယောက်စနောက်ရင်ဂယုစိုက်ရင်းနဲ့သူတို့ရဲ့ချစ်ချင်းမြတ်တာတွေကလူတိုင်းကိုအပြုံးကြီးဝီမျှပေးလိုက်တယ်လို့ပါပဲ